เจซูรอရှင်เอกมหาปันฑิตาโมกุเสียรอพญาจีอมราปุราမြို့မင်္ဂလာจิตตาธรรมยงจีပေါ်တွင်ဆက်လေးရက်တလ၆၀ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဥချံတော်ခန့်တို့၏ဖျားပြုပြင်အလူကြီးစက်ချတရားတော်အဲ့ဒါရဲ့တော့ဗမန်ခံပိရိကာလာပြောဆိုပြီးဆုံးမနေတယ်ဆိုတာလဲကိုကျိုးကနည်းနည်းဒကာတော်မတွေအကျိုးများများပြီးဖို့တယ်ဆိုတာမှတ်ထားရ ဒီကဲ့သို့မှာပိရိကာလာထားတော့ဇမ္မာရေသံသာရေရောဆိုနိုင်တဲ့ရေတွေပြည့်စုံလို့ရှိရင်ဖြင့်ဘုရားသခင်ကိုရမေကြီးများလဲသိခံကြတာပါပဲမှန်ပါဗျာဘုရားလည်းဒီတိုင်းပါပဲဇမ္မာချမ်းသာလို့အကြောင်းရင်းရလို့ရှိရင်သိခံပြီးသားလို့ယင်အေးနဲ့နေကြဖို့ပေါ့မှန်ပါဗျာဒီနေ့လောကနောက်ကစေတီဟောင်းတွေပြန်ပိရိကာလာ ခြေတွေပါတယ်တင်ခြေတွေပါတယ်တင်ပိရိကာလာသံဃာတွေကိုဖယ်ချိုးဆောက်ရှိသည်နဲ့ဒီလိုက်ရှင်တွေကိုဆောင်းဆောက်ရှိသည်အလုံးစုံကုန်လှူဒန်းပိရိကာလာနိဗ္ဗာန်ရီမှန်ပြီလှူဒန်းတဲ့ရေစွတ်ချဘွဲကယနေ့ပါနေတယ်လို့အားလုံးဒီဃာဓမ္မတွေမှတ်ပါနော်အဲ့ဒီရေစွတ်ချဘွဲကိုလည်းအကြောင်းပြုပိရိကာလာပြောရဆိုရအကျိုးရှိတဲ့ရှိအောင်ဒီဃာဓမ္မတွေလည်း မျက်စိလဲနေလို့ရှိရင်လည်းမျက်စိမလဲတဲ့နည်းကိုပြောအောင်မျက်စိတဲ့ပြီလေဆိုလို့ရှိရင်လည်းဖြောင်းတဲ့ဖြောင်းဒီလမြန်မြန်သွားဖို့တိုက်တွန်းရမယ်အဲ့ဒီဝတ္တရားရှိနေတဲ့တွင်တရားနာတဲ့ဒကာဓမ္မတွေကဩဒီစက်ချက်တရားနာရမှာပါလားလို့သိခံပြီးတော့အောက်မိကြပါဘုရားတို့တော်ဥပဒနာဉာဏ်ကတော့ဖြင့်ဒကာကျော်မပါမပြီးဘူးလို့မှတ်ထားပါ ခိုင်းတရားစကြပါစို့ဘုရားသခင်ကိုယ်တော်မြတ်ကြီးသည်ဣဒံမေပုံညာအာသောခေယံဝါဟောတုဆိုတဲ့အလှူပါကောင်းဆုံးလို့ပြောတယ်မှန်ပါဗျာဒီဘုရားအောင်နေပြင်ပြီးခြေတွေပါတဲ့တင်ဓမ္မတွေပါတဲ့ပူဇော်ဓမ္မနယ်တွေပါတဲ့ခင်မျိုးမျိုးခရမှာတင့်တဲ့ဖွေရလောက်တာလေတဲ့အာသောတရားကုံကျင်လို့လုတ်တယ်လို့ရှင်တရားဓမ္မတွေကမှတ်ရနော်မှန်ပါဗျာ อาโดเรยกုံญินโลลุเตဆိုလို့ရှိရင်ဖြင့်อาโดเรยကဘယ်မှာကတ်နေလို့ကုံရမှာလဲဆိုတော့မေကုံကတကယ်ဖြစ်ပေါ်မှန်ပါဗျာရိုးရိုးပြောတော့อาโดเรยကုံလို့ထူတယ်လို့ဆိုတာပဲမှန်ပါဗျာอาโดเรยဘယ်ကတ်နေလို့ဘယ်လို့ခွာရမှာလဲဆိုတာမသိလို့ရှိရင်လဲမခွာတတ်လို့ရှိရင်လည်းမကုံဝေဘူးဆိုတဲ့အဓိပ္ပာယ်ကရှင်းလင်းနေတော့မှန်ပါဗျာဒါကြောင့်อาโดเรยက ဘယ်မှာကနေတယ်ဆိုတာသိဖို့ဆိုတော့ဥပါင်းတို့အရေးကြီးမှာဆိုတော့ဆိုနေကြတာပဲဣဒံမေပုံညာနေပြီးတော့ဣဒံပုံညာဤကောင်းမှုစီအာသောခေယံအာသောတရားလေးပါးကိုပုံညာအာသောခေယံဆိုတာနိဗ္ဗာန်ပါပဲဝံရွှဲဆောင်နိုင်သည်ဝါပို့နိုင်သည်ဟောတုဖြစ်ပါစေသတည်းဆိုပြီးတော့ခန့်တို့ကိုချမ်းတို့လူကြတာပါပဲ တို့တော့ပြောရုံနဲ့ဒီသံဃောင်းနဲ့လွှတ်ရုံနဲ့လည်းဥဒ္ဓဝိယမပြီးသေးဘူး။မပြီးသေးပါဘူး။မပြီးသေးပါဘူးတခါကျွဲ။မှန်ပါဗျာ။မပြီးသေးပါဘူးတဲ့အာသောတရားကဘယ်ကနေလို့ဘယ်လိုခွာရမယ်ဆိုတဲ့ဥစ္စာသိပြီးမှဒီခွာလိုက်မှသာရင်ဩဒါကုံမနိဗ္ဗာန်ရောက်မှာပါလားဆိုတော့ဒီလူဒီဒါကုံအောင်လုပ်တဲ့လူဆိုတဲ့အဓိပ္ပာယ်ကိုသက်ရောက်မှသာရင်ဖုတ္တံမှာပါပဲ။မှန်ပါဗျာ။အဲ့
ရအောင်တကယ်သိကြိုးစားနားထောင်မှပဲဒီဒကာဓမ္မတွေကိုလူတွေကြမ်းကြတဲ့ဒကာဓမ္မတွေတရားထုတ်နေတဲ့ဒကာဓမ္မတွေခန္ဓာငါးပါးရှိကြပါတယ်ဆိုတာလူတိုင်းသိခန္ဓာငါးပါးရှိတယ်ဆိုတာလူတိုင်းသိပြီးဒီကာလနေတော့ဩအာတော်တရားကဘယ်များကခိုးနေလို့ဒါကုံအောင်လောက်ပါလိမ့်မလဲဆိုတဲ့မေကွန်းဟာထွက်လာအာတော်တရားကဘယ်မှမကဘူးဒကာဓမ္မတွေခန္ဓာကိုယ်ကနေအာတော်တရားပဲကန့်တယ်အဲ့တော့ခန္ဓာကိုယ်ကနေတော့ခန္ဓာကိုယ်မဖြတ်နိုင်လို့ရှိရင်ကံမြဲကမှာမှန်ပါဘူးခန္ဓာကိုယ်မဖြတ်နိုင်လို့ရှိရင်မှန်ပါဘူးအဲ့ဒါကြောင့်တရားဓမ္မတွေသေသေးချာချာမှတ်ရမယ်တရားတည်ထားကိုယ်ကိုယ်ပူဇော်တဲ့ဆိုတာလည်းအလုံးပူဇော်ကိုယ်ကိုယ်ကြဖို့တည်ထားတာပဲဥစ္စာတို့တော်ခန့်တော့ကနော်အဲ့ဒီကဲတော့ဒီသာကိုယ်ွယ်တယ်ဆိုတဲ့ဥစ္စာလဲ
အဖြစ်ပြန်အိစရယ်သင်္ခါရဒီအိစရလမ်းဆုံးတယ်ဆိုတာသိပြီအဲ့တော့သင်္ခါရဒီကလည်းဆိုလို့ရှိရင်ဖြင့်ပြုပြင်တာကသင်္ခါရဟုတ်လားပျက်စီးတာကပြုပြင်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 တာကပြုပြင
ဟုတ်ကြဒီဘက်ကနာမခန္ဓာ၄ပါးဆိုတဲ့နန္တရားတွေကအာယံဒွါရကပြုပြန်လို့ပေါ်လာ။ဒါပြန်သူလည်းသင်္ခါရတရား။ခန္ဓာယူဘက်ခန္ဓာကကံစိတ်ဝိတုဟာရဆိုတဲ့အကြောင်းတရား၄ပါးကပြုပြန်တော့ပြုပြန်လို့ပေါ်တဲ့ခိုက်တံမှာသင်္ခါရတွေမှတ်လိုက်ပါ။ဟုတ်ကြ။ဒီနာမခန္ဓာ၄ပါးကအာယုန်နဲ့မျက်လုံးနဲ့ ဘုရားကအာယုန်နဲ့မျက်လုံးနဲ့တိုက်မှာမြင်စိတ်ဆိုတဲ့နာမခန္ဓာ၄ပါးပေါ်ပါဗျာ။ကြံစိတ်ဆိုတဲ့နာမခန္ဓာ၄ပါးပေါ်ပါဗျာ။သူတို့ကအာယုန်နဲ့ဒီသူ့ဓွာရနဲ့ပြန်တိုက်မှာနှစ်ခုတိုက်မှာပေါ်တာဟုတ်လား။ဥမာလက်ခုလက်ဘွားနှစ်ခုရှင်ပြီးတကလာရဲလိုက်တဲ့အခါကျတော့ဟိုလက်ခုတ်တန်ထွက်လာတယ်ဆိုတာမရှိဘူးလား။ရှိပါဗျာ။ဟိုလူပဲတဲ့ဟိုကအာယုန်နဲ့ဒီကခန္ဓာ
ဒီတရားတွေကိုပေါင်းစုံခေါ်တော့သူ့လည်းသူများပြည့်ပြင်လို့ပေါ်သားကြောင့်သူ့ဘာခေါ်ကြလဲသင်္ခါရတရားဒီနာမခန္ဓာလေးပါးကကိုယ်နဲ့အာယုံတော်ရနှစ်ခုကပြည့်ပြင်မှပေါ်ခြင်းကြောင့်သူ့ဘာခေါ်ကြလဲဟောဒါဖြင့်တရားဓမ္မတို့သဗ္ဗေသင်္ခါရဖြစ်သွားတယ်သဗ္ဗေသင်္ခါရဖြစ်ပါပြီတရားဓမ္မတို့သဗ္ဗေလုံးစုံသောဆိုတော့သူတို့ပေါ့ဗျာဒီတရားတွေဒီကားလို့ဆက်လက်ချင်းနဲ့သင်္ခါရတရားတ
ရုပ်ဘာနဲ့တရားနာတယ်သင်္ခါရတရားနဲ့တရားနာနေကြဗျာရုပ်ဘာနဲ့တရားနာသင်္ခါရတရားနဲ့တရားနာနေကြဗျာရုပ်ဘာနဲ့တရားနာသင်္ခါရတရားနဲ့တရားနာနေကြဗျာရုပ်ဘာနဲ့တရားနာသင်္ခါရတရားနဲ့တရားနာနေကြဗျာရုပ်ဘာနဲ့တရားနာသင်္ခါရတရားနဲ့တရားနာနေကြဗျာရုပ်ဘာနဲ့တရားနာသင်္ခါရတရားနဲ့တရားနာနေကြဗျာရုပ်ဘာနဲ့တရားနာသင်္ခါရတရားနဲ့တရားနာနေကြဗျာရုပ်ဘာနဲ့တရားနာသင်္ခါရတရားနဲ့တရ
ဒါပြန်ဘာနဲ့တရားနာနေကြတော့သင်္ခါရတရားနဲ့နာတာအတော်ကြာကြာနာနိုင်လားခဏပဲပြက်တာပဲအဲ့ဒီကဲလို့ရာကျင်ခါနဲ့သင်္ခါရတရားပြက်တော့ခါနဲ့ပညာရပညာနဲ့ပတ္တိကြည့်ပြပါပညာနဲ့ကြည့်ပေးတယ်နော်ပဂရိမျက်လုံးနဲ့တော့မကြည့်လိုက်ပါနဲ့တဲ့သင်္ခါရတရားပြက်တာဘယ်နည်းနဲ့မှမြင်နိုင်မှာသင်္ခါရတရားပြက်တာမြင်နိုင်ကြရဲ့ရာကျင်ခါနဲ့ပညာရပညာနဲ့ပတ္တိကြည့်ပါမှန်ပါဗျာ။ဘာနဲ့ကြည့်ကြ?ပညာနဲ့ကြည့်လိုက်တော့သင်္ခါရတရားတွေဘယ်နဲ့ဖြစ်?ပြတ်ပါဗျာ။ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဒီလိုမနေဘူးလား?ဟုတ်ပါဗျာ။ဩဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်နေတော့ဒကာဓမ္မတွေကဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်နေတော့ဒီကကာမတော့ကဒီဖြစ်ပြက်ကြည့်တော့မလိုချင်ဘူးဆိုတော့အာတော့ကာမတော့ကုန်သွားတယ်။မှန်ပါဗျာ။မကုန်ဘူးလား?ကုန်ပါဗျာ။နောက်ဘဝလည်းဒီသင်္ခါရတရားဒီလိုဖြစ်ပြက်နေဦးမှာပဲဆိုတော့ဘဝတော့ပါဘူးဘုရားပါဘုရားဒီဟာကြီးကဖြစ်ပြက်နေတာပဲဆိုပြန်နောက်ကငါဟုတ်သေးရဲ့ဘုရားပါဘုရားအဲ့ဒီဒိဋ္ဌာတော့ဟာယခုအသိနဲ့ပဲကုန်သွားတယ်ဘုရားပါဖြစ်ပြက်နေတာဒီဘာသစ္စာတော့မေးလိုက်တယ်ဘုရားပါဟောဒုက္ခသစ္စာသိကြတော့အဝိဇ္ဇာတော့ကုန်သွားတော်ဖုတ်တန်တော့တမန်ပါဘုရားဘဝမေးတော်ဖုတ်တန်တော့ဘုရားပါရကြေအမနာဖို့တန်သွားပြီနော်အဲ့ဒါအော်အာသောတရားကုံကုံဆိုတဲ့ဥစ္စာငါတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်ပညာနဲ့ခန္ဓာကြည့်တော့မှအာသောတရားကုံတယ်ပညာနဲ့ခန္ဓာကြည့်လိုက်တော့သေသေးချာချာမှတ်ကြပါဒကာဓမ္မတို့ကလေးတွေသင်တယ်လို့သင်နေတာနော်ဒီတရားကသူကံစေဝရုဟာရလှုပ်လိုက်လို့ဖြစ်ပေါ်လာသူကအာယုံတော်ရကလှုပ်လိုက်လို့ဓမ္မခန္ဓာ၄ပါးကဖြစ်ပေါ်လာဖြစ်ပေါ်တဲ့အခိုက်တံဘာခေါ်ကြမလဲဖြစ်ပင်မဲ့လေသူ့မှာလေဇာတိဇရာမရဏကပါလာတော့ပြည့်ပြည့်သွားရှာမြင်ရဘူးလားပြည့်သွားတော့ကိုတဲ့ဖြစ်ပေါ်လိုက်ပြည့်လိုက်ဖြစ်ပေါ်လိုက်ပြည့်လိုက်ဖြစ်ပေါ်လိုက်ပြည့်လိုက်ဒါနဲ့ပဲချိန်ကုန်နေတော့ဒကာဓမ္မတို့တိဥ္စာဒီကားလို့ရှင်ဖြင့်ပြိပိဒတိုင်မှာအိဆာဆိုလဲသူပဲမှန်ပါဗျာဖြစ်ပြီးပြရတဲ့ဒုက္ခဆိုတာလဲသူပဲမှန်ပါဗျာမဖြစ်ပါမပြတ်ပါစေနဲ့လို့တောင်းတာကြောင်းကြလို့ပေါ့မှန်ပါဗျာမင်းအားသောကြောင့်အနတ္တပဲမှန်ပါဗျာဖြစ်ရတာလဲတရားဓမ္မတို့ဒုက္ခသစ္စာပေါ်လာတာမှန်ပါဗျာပြည့်ရတာလဲမှန်ပါဗျာအဲ့ဒါကြတော့ဒီလိုရှင်းလိုက်တာပေါ့သေမလို့ပေါ်လာတဲ့အနာနဲ့ဒီအနာနဲ့သေသွားတာနဲ့တွက်လိုက်တာပေါ့မှန်ပါဗျာသေမလို့ဖြစ်တဲ့အနာကိုလေဒုက္ခတဲ့သွမ်းမလားဒုက္ခတဲ့သွမ်းမလားရှင်တော့ရှင်နေသေးတယ်မသေးသေးပါဘူးဘုရောအသေးနာပေါ်လာပြီဆိုတော့သေဖို့ရနာပေါ်လာပြီဆိုတော့အားလုံးကစဉ်းစားကြည့်ပါဒါအကြိုက်တာဖြစ်နိုင်မဖြစ်နိုင်ဘာလို့သေဖို့အနာပေါ်လာသေဖို့အနာပေါ်လာတာဘယ်လိုဝန်ပါစီရရှိဒါဖြင့်သူလည်းဒုက္ခသက်သာနောက်တခါကိုရှိတယ်မညာနဲ့ကြည့်တော့သေသောပြန်တယ်ဘာသစ္စာဒါဖြင့်ဖြစ်ပေါ်တာကသေနာပေါ်တာပဲမှန်ပါဗျာပြတ်တာဒီသေးတာပဲမှန်ပါဗျာဆိုတာသဘောကျအဲ့ဒီဖြစ်ပြက်ဒုက္ခသစ္စာကြီးကိုမြင်ပြီးတဲ့ကာလဒီဒုက္ခသစ္စာကြီးမှလွတ်ချင်ကျွတ်ချင်ယွံချင်မုံချင်ပြင်းရည်ချင်ရှိသည့်ဖြစ်ပါ၍ဤစေတီတီထားပြီးအများကိုးကွယ်ရမိမိကိုးကွယ်ရအများကိုးကွယ်ရကိုဒီဖြစ်ပြက်ဒုက္ခသစ္စာကြီးကိုအမှန်မြင်ပြီးဒါလွတ်ချင်လို့တပည့်ရတော့တီချာကိုကိုပါတယ်လို့စိတ်ပြောင်းပြရမှာမှန်ပါဗျာဒါအာသောကုန်မှန်ပါဗျာအာသောကုန်မှန်ပါဗျာညာကြသဘောနဲ့မှတ်ကြစမ်းပါဒကာရမတို့ဒါတော့ခန့်တို့ဦးချန်တို့အကြောင်းပြုပြီးဒီကာလဒီတရားပေါ်လာရမှန်ပါဗျာနားလို့ရှင်ဥပဒနာဆက်ပြီးဟောဖို့ပါပဲမှန်ပါဗျာသို့တော်ဒါဥပဒနာအစီမှန်ပါဗျာသဘောကျဒါဖြင့်အာသောတရားကုံညာနိဗ္ဗာန်အာသောတရားကုံညာဆိုတာနိဗ္ဗာန်ပါဘုရားအာသောတရားကုံညာဆိုတာနိဗ္ဗာန်ပါဘုရားနိဗ္ဗာန်လေဆိုတော့အခုခန္ဓာကိုယ်ယရာပညာယပတ္တိနဲ့အနိစ္စဟောတာသဘေသင်္ခါရအနိစ္စကိုသင်္ခါရတရားအနိစ္စလမ်းဆိုတယ်အဲ့ဒါပညာနဲ့ကြည့်တော့အာသောကုံပါဘုရားသဘေသင်္ခါရအနိစ္စကိုဘာနဲ့ကြည့်ကြလဲပညာနဲ့ကြည့်လိုက်တဲ့အတွက်ဘာကုံသွားလဲဘုရားဩဒါဖြင့်ဒုက္ခနဲ့လိုချင်တာအောက်ချမ်းတဲ့လူကျင်ကအာသောတရားကုံရပါလေဆိုတော့မကြည့်ရင်တော့မကုံပါဘူးပညာနဲ့မကြည့်ရင်မကုံပါဘူးဒါဖြင့်တရားဓမ္မတို့ပညာနဲ့ကြည့်မှသာလင်ကုံတယ်ဆိုတော့တရားကြီးကုံကျင်လို့တပည့်ရတော့ဒီဖျားကို
Di taku bayi di sana gua bilai sana gua. Alun alun yo kiri sudan bayi. Eh di tengahnya aku letak jana sudan di sudan bayi. Sore usah. Bahagia jenlo orang sur. Takung jenlo. Takung jenlo sura negara malu. Biaku biranya masih benar macam. Hari biranya nanti biar lo diri karena tengah hari apa dia aku mangka mian biri kala ni dah jauh. อาโดริยะกุญญะหอริอาโดริยะกุญญะဆိုတာတရားဓမ္မတို့နိဗ္ဗာန်ပဲအာโดริยะกุญญะဆိုတာနိဗ္ဗာန်ပဲဆိုတာသိကြပါဗျာဒါဖြင့်อาโดริยะกุญญะနိဗ္ဗာန်ကိုရောက်ရပါလို့ဤဆိုတဲ့ဥစ္စာဒီရောက်ရပါလို့ဤဆိုတော့ဘယ်သူမှပို့မှာမဟုတ်ဘူးတရားဓမ္မတို့ဟောရင်ညာမြင်ရတဲ့ပုဂ္ဂိုလ်မှဒီညာကပို့မှာ ဒါသိချက်စဉ်းစားပါဒီစကားအမှန်ရေးကြည့်တယ်ကိုယ်ညာရောက်ရပါလို့ဤဆိုတော့ညာကမပါတော့ညာအဖို့မဲ့ကရုတ်ကမရှိတော့ပို့မဲ့မက္ကင်ကမရှိတော့တကယ်သိပဲစဉ်းစားကြည့်ပါတဲ့ကိုယ်တဏ္ဍာန်ဒီမက္ကင်ကမပေါ်လာဘူးမပေါ်ပါဘူးဒါပေမဲ့ပို့မဲ့တရားရှိသေးရဲ့ရှိပါဘူးအပြောတာရှိမှာပဲပို့မဲ့တရားကိုယ်တဏ္ဍာန်မပေါ်လာဘူးမပေါ်ပါဘူးသဘောကျဒါပြန်ကိုယ်တဏ္ဍာန်ယခု ခန္ဓာကြီးပြန်ပြီးဒီကလာကြည့်လိုက်တော့သင်္ခါရတရားတွေပြတ်တာပြတ်တာဖြတ်ဖြတ်နဲ့ပြည့်နေတာမြင်တော့မှအဲဒီအာသောတရားကမြင်လိုက်ပြီနဲ့ဒီအာသောတရားတွေကတကောင်ရှိသေးမရှိပါဘူးမရှိတော့ဟောဒီအာသောကုံညာကိုတတိတော့ရောက်ရပါလေဆိုတော့ကိုမှန်းကြီးရှိတယ်မှန်ပါဘူးတပည့်ကြမှန်းကြီးကသူများပြောတယ်ရမ်းမှန်းတာလားလို့မေးလိုက်တဲ့အခါကျတော့ရမ်းမှန်းတာမဟုတ်ဘူးကိုယ်တဏ္ဍာမှာကိုဒီခိုက်တာမရှိတ
ဘဝသွားဆိုတဲ့အဲလောဘဘုံဘုံဘဝအကြောင်းတာတဲ့လောဘမရှိဘူးဆိုလို့ရှိရင်လေဘာမှပြန်ရခက်စရာမလိုတော့ဘူးဘုရားဒိဋ္ဌသွားဆိုတာလေဒီကံတရားပြတ်တာမြင်သဖြင့်ပဲဒိဋ္ဌသွားရှိသေးရဲ့မရှိပါဘူးငါကောင်ကဟုတ်သေးရဲ့မရှိပါဘူးအဲသင်္ခါရတရားပြတ်နေတာဖြစ်ဒုက္ခပြတ်ဒုက္ခပဲလို့ခေါင်းကဟောလိုက်ပြန်ဒုက္ခသစ္စာသိတယ်မသိတာကအဝိဇ္ဇာဘူးမရှိဘူးလားအဲတော့တပည့်တော်ဟောဒီ
ာကိုရောက်ရပါလို့ဆိုတော့ဟောရီမီးတွေငြင်းရပါလို့ပြောတာဒါတရားဓမ္မတွေဟောရီနှစ်ခုကယာဂမီသဘောကျမရလို့ရှိရင်ဒေါသမီးရလားမလဲအင်းဒီဟာအဝိဇ္ဇာသောမောဟမီးသဘောကျဒါဖြင့်ကာမသောဘောဟသောဒိဋ္ဌာသောကလောဘမီးအဝိဇ္ဇာသောကမောဟမီးအော်ဒီမီးတွေငိမ့်တာဘာခေါ်ကြဒီမီးတွေငိမ့်တာနိဗ္ဗာန်လို့သိတဲ့ဖြင့်ဩတို့တွေကဒီသင်္ခါရတရားတွေကိုအဖြစ်ပြညာနဲ့ရှုလိုက်တော့မှအာတောတရားကုံညာဆိုတော့ဆိုသူတို့မရှိတာပါလားသူတို့မရှိတာဘာခေါ်ကြအဲသူတို့မရှိတဲ့ရှိကိုတပည့်တော်အခုခဏမရှိသလိုတကယ်မရှိတဲ့နိဗ္ဗာန်ရောက်ရပါလို့အခုခဏမရှိသလိုတကယ်မရှိတဲ့နိဗ္ဗာန်အစအဆုံးမရှိတဲ့နိဗ္ဗာန်ဘေခကာလမှာအာသောတရားနဲ့အာယုံမပြုနိုင်တဲ့နိဗ္ဗာန်ကိုတပည့်တော်တို့ကျင်နေများနေတော့သာသမိကုသိုလ်ရှင်တွေရောဓမ္မမိတ်ဆွေတွေရောရောက်ရပါလို့ဤဆိုတာဒီကိုကိုယ့်ဟာကိုယ်ချောအောင်လုပ်မှရောက်တာသဘောပါကြအင်းသူများချောအောင်လုပ်လို့ရောက်ကြလားကိုယ့်ဟာကိုယ်ချောအောင်လုပ်လို့ဒါဒါဖြင့်ဤကဲ့သို့တဲ့စေတီဝိသောကိုပြုပြန်ပြီးတဲ့ကာလလူ random ပေးကမ်းရတဲ့ဒါနကုသိုလ်စေနာတို့ကြောင့်တပည့်တော်ဤခန္ဓာကိုဒုက္ခသစ္စာကြီးကိုဧကံတိတကယ်သိတဲ့ဉာဏ်နဲ့အာသောတရားခိတ္တကုံတာကိုတပည့်တော်လူဘွားမှာရှိဖြင့်အမြဲတမ်းကုံတဲ့အလုတ်ကိုလုတ်ပြီးတဲ့ကာလအမြဲတမ်းငြိမ်းတဲ့နိဗ္ဗာန်ရပါလို့ဤလို့စိတ်ထဲကညွှန်ရတယ်ဟုတ်အောင်တော်တော်ရေးကြည့်တယ်မှန်ပါဗျာကဲကုံမုံမောသဘောကျကြမှန်ပါဗျာအဲ့တော့ဒါကဏလူတဲ့ပုဂ္ဂိုလ်ကလည်းဒီအာသောတရားကုံရာကိုယီမှန်းမှနိဗ္ဗာန်ကိုမှန်ပါဗျာဥပဒနာရှုပ်နေတဲ့ပုဂ္ဂိုလ်ကတော့မှန်းနေကြသူပြောင်းနေကြမလို့တော့လူရင်းမှတ်တက်ကုံနေမှန်ပါဗျာဒါကြောင့်ဒါနလူပြန်လာအာသောတရားကုံရာညွတ်ပါဥပဒနာလုံနေတဲ့ပုဂ္ဂိုလ်ကတော့ညောမနေတော့သူ့ကိုယ်ဟာလူရင်းကုံနေမှန်ပါဗျာရှင်းရအဲ့တော့ဒါတလူတဲ့ပုဂ္ဂိုလ်ကလည်းအာသောတရားကုံရာကိုပြောင်းပြအောင်ပြောင်းမှသာလင်းတဲ့ဒကာဓမ္မတို့ဝိဝတ္တဒါနဖြစ်မယ်မှန်ပါဗျာ
ဒါနတော့ဒါနပဲဘာဒါနပါလဲနမောလို့ရှိရင်ဝိတ္တဒါနဖြစ်သွားပဲတဲ့ကာမသောနဲ့ဒီခန္ဓာကြီးခင်ပြီးဒီခန္ဓာကြီးအန္တရာယ်ကင်းဖို့မှန်ပါဗျာငင်းဒါကြောင့်ဝိတ္တကံအန္တရာယ်ကင်းဖို့ဖြေရှင်းဖို့ဆိုဝိတ္တဒါနဖြစ်တယ်မှန်ပါဗျာဒီခန္ဓာကြီးမျိုးနောက်ရကြင်လို့နောက်ဘဝလည်းဒီခန္ဓာနဲ့ကောင်းတာကြီးရကြင်လို့ဆိုလို့ရှိရင်ဘဝသွားဖြစ်သွားပြီမှန်ပါဗျာဝိတ္တဒါနပဲဖြစ်မှာပဲမှန်ပါဗျာအဲ့တော့ဒီဒိဋ္ဌာသဝကလည်းငါလို့ရင်ငါရမှာပဲဆိုတဲ့ဒိဋ္ဌာသွားလည်းလိုက်ပါမှန်ပါဗျာအဝိဇ္ဇာသွားကလည်းမသိတဲ့အတွက်နောက်ဘဝလူကောင်းတတ်ကောင်းဖြစ်ရပါလို့ဤဆိုပြန်တော့အဝိဇ္ဇာသွားကလည်းမသိတော့အဝိဇ္ဇာသွားကလည်းပန်းမှန်ပါဗျာဒါပြန်အာသဝနယ်ကလွတ်ပါမလားမှန်ပါဗျာဒါပြန်အာသဝနယ်ကလွတ်တဲ့အလွတ်အလှဖြစ်ခြင်းလို့ရှိရင်ဖြင့်သဗ္ဗေသင်္ခါရအိဋ္ဌာကိုယရာပညာပတ္တိနဲ့ကြည့်ပြီးတကားလားလွတ်ပါမှန်ပါကြည့်ပြီးလွတ်တော့မှအာသောတရားကုန်အဲ့ဒီအခုကုန်တဲ့နေရာကိုဖြင့်တွေ့ရတော့အယောက်ကြီးရောက်အပေါက်ကြီးပေါက်ရပါလို့ဤလို့ပြင်ပြရမှာမှန်ပါဗျာတော်တော်ရေးကြည့်နော်မှန်ပါဗျာတော်တော်ကိုရေးကြည့်တဲ့ဆိုတာဖြင့်တရားဓမ္မတို့ဖိုက်လိုက်လဲလဲပြောနေတဲ့ကတရားသိရေးမိဖို့ကောင်းမှာမှန်ပါဗျာဒါလူပွဲထဲမှာဆိုလို့ရှိရင်တရားကျွဲဒါလို့ပြောရင်ဘုန်းကြီးတို့ပြောလို့ရှိရင်တော့လွယ်ကူရပေါ့ဗျာမှန်ပါဗျာအခြားသောပုဂ္ဂိုလ်ပြောနေမှာဆိုရင်ဘာပြောနေမှလားသိမှာမဟုတ်လို့ပြောဖို့ရလဲဝင်ရလဲလေးလေးနဲ့ဆိုရင်ဖြင့်ဒါကြတဲ့ဘုန်းကြီးဆိုတဲ့တိုင်းဖြစ်ရပါလိမ့်ဖြစ်သွားမှာပါမှန်ပါဗျာညာကလေးဖြစ်ပါမှန်ပါဗျာဆိုတဲ့တိုင်းဖြစ်ရပါလိမ့်ဆိုသူဆိုချင်တာဆိုတာငါ့ဟာကြီးအောင်မဲ့နေလို့ရှိရင်ဘာဆိုမှမသိနဲ့ခက်ပါသေးရဲ့ရှင်းမလားအဲ့ဒါကြောင့်အာသောတရားကုံညာဆိုတာဝိပဿနာရှုပြီးဒီကလာမြင်တော့မှအဲဒီအခုရှုတဲ့ခိုက်တံမှာအာသောကငြိမ့်မှန်ပါဗျာတတင်္ဂါအပြင်ဝိပဿနာညာကပယ်ထားတယ်အဲပဲတော့ကိုခန္ဓာကိုယ်ထဲမှာဩအခုငြိမ်းချမ်းသာယာလေးအခုရတယ်အာသောလေးခိတ္တချုပ်တာနဲ့ငြိမ်းချမ်းသာယာမှုလေးရနေတယ်ဤငြိမ်းချမ်းသာယာမှုအစ်စ်ကြီးကိုရလို့လို့လှူဒန်းပါ၏လို့ပြက်လိုက်ပါပြန်လိုက်ပါပြန်လိုက်ပါဒီချိန်မှာဥစ္စာနဲ့တော့ခန္ဓာကိုယ်စိတ်ပြန်ဖို့အရေးပါပဲသဘောကျဒါပြန်ဤဓမ္မေပုံညာအာသောခယံဝါဟောတုဆိုတဲ့ဥစ္စာဖြင့်ဤရမေပုံမေရိတဲ့ဤရန်ပုံညာဤဖရာတိထားကိုကိုွယ်တဲ့ကုသိုလ်ဒီအာသောခင်အာသောတရား၄ပါးရဲ့ကုံညာကိုဝဟံရွတ်ဆောင်နိုင်သည်ဟောတုဖြစ်ပါစေသတည်းဆိုတော့ဟောဒီညာကရွတ်ဆောင်မှန်ပါဘုရားရွတ်ဆောင်ပေးမှာလေအဲညာကရွတ်ဆောင်ပေးမှာဖြစ်တော့ညာကလိုလိုပေါ်သလားတဲ့အနိစ္စဝရသင်္ခါရမြင်ငါကဘယ်သင်္ခါရအနိစ္စမြင်မှပေါ်လားနဘောကပေါ်လာတာဟုတ်ကဲ့နဘောကပေါ်လာတာကမ္မတတဉာဏ်သာပေါ်လာတယ်ကံကံညွတ်ယုံကြည်ပြီးလူရမ်းတဲ့ဉာဏ်သာတကားကျပေါ်လာတယ်ခဏကဥပဒနာဉာဏ်ပေါ်လာရဲ့လားမပေါ်လာဘူးဆိုတော့သိကြမနေဘူးလားအဲ့ဒါကြောင့်ကိုကဥပဒနာဉာဏ်နဲ့ UCP တိချာကိုယ်ွယ်ပါ၏လို့ပြောကြပါတဘောကြကဒါမနာယေကြည်နေပြီဒီတဲ့တခါတခါဓမ္မတွေကတို့တက်လိုက်ပါအောင်လို့ဆိုပြီးဥပအောင်ကြီးဟောပြန်တယ်နော်အထာပြောဆိုဒီညာနဲ့ကြည့်တဲ့ခါတိုင်းနိုင်ညာနဲ့ကြည့်ပြီးနေတော့ခဏငါတော့ပြန်အသောတရားကုံနာကုံနာပါပဲတဲ့ကုံတဲ့ကောင်ချီစမ်းပါဆိုတော့ဒုက္ခေဒါဒုက္ခသစ္စာပဲလို့ကြောက်ကြည့်ပြီးပါအထာနိဗ္ဗာန်တည်းဒုက္ခအထာဆိုဆိုကြည့်တော့ခါနဲ့ဒုက္ခေဒုက္ခသစ္စာနဲ့နိဗ္ဗာန်တည်းညီးငွေ့အောင်ညင်းဝေအောင်ပါလေဒကာဓမ္မတို့ဘာလို့အောင်ညင်းဝေအောင်မှဆိုတော့ဒီဒကာဓမ္မတို့သင်္ခါရဒုက္ခကြီးသင်္ခါရပြည့်သွားတာကဒုက္ခပြည့်ပြင်းလာတာသင်္ခါရပြည့်သွားတာကဒူဒူရောမဟုတ်လားပြည့်ပြင်းလို့ပေါ်လာတာကပြည့်သွားတာကမင်းဒါဖြင့်သဘေသင်္ခါရဒုက္ခတော့ဝင်သွားတာဒုက္ခသစ္စာဖြစ်သွားဒုက္ခသစ္စာဖြစ်သေးဘူးလားအဲဒုက္ခနုခန္ဓာငါးပါးဥစ္စာနုခန္ဓာငါးပါးဘာသစ္စာပါလဲကြည့်လေသဗ္ဗေသင်္ခါရဒုက္ခလို့လည်းဟောတာသဘောကျဒုက္ခသစ္စာကောင်းဖြစ်သေးဘူးလားအဲ့ဒီဒုက္ခသစ္စာကြီးကိုကိုယ်ရှင်သေးလားပိုက်ရှင်သေးလားနောက်ထပ်များသုံးချခြင်းသေးလားမေးရင်မနဲ့ပြောပါမချခြင်းလို့ရှိရင်သူတော်တော်မုန်းလာသူတော်တော်မုန်းလာပြီမချခြင်းလို့ရှိရင်သူတော်တော်မုန်းလာပြီအဲ့ဒါဒီကားလို့ဆိုလို့ရှိရင်အထနိဗ္ဗာန်ဒီဒုက္ခဒုက္ခဖြစ်သွားပြီတဲ့ဒုက္ခသစ္စာကြီးယွန်မောင်းကြီးငွေပြီးလှူဒန်းပါလေလို့ပြောင်းရလို့ခဲအားလုံးတစ်ပွဲလုံးလိုက်ကြပါဘုရားတပည့်တော်တပည့်တော်မာတို့သည်ဒီဖရာကိုဒီဖရာကိုဒီသာကိုယ်ွယ်ရသောဒီသာကိုယ်ွယ်ရသော
မဲ့ဉာဏ်ဖြင့်ဒုက္ခကိစ္စဒုက္ခကိစ္စခန္ဓာကိုယ်ကြီးကိုခန္ဓာကိုယ်ကြီးကိုငြိမ့်ွေခြင်းငြိမ့်ွေခြင်းသိခြင်းသိခြင်းမလိုခြင်းခြင်းရှိသည်ဖြစ်ပါ၍အာဂောတရားကုံရာကိုသာအာဂောတရားကုံရာကိုသာရောက်လိုခြင်းရောက်လိုခြင်းရောက်လိုခြင်းဖန္ဓာပြင်းပြသည်ဖြစ်ပါ၍တိချာကိုယ်ပါ၏တိချာကိုယ်ပါ၏ရှင်ဘုရားဒါကိုညင်းွေပြီးတကလဒါကြီးကိုညင်းွေပြီးဒါမလို့ကျင်လို့ကိုဒီဘုရားကိုအများကိုယ်ပဲအောင်တည်တိုင်းတိချာကိုယ်ပဲတယ်ဆိုတဲ့အိဗာကိုယ်ခန္ဓာမလို့ကျင်လို့တိချာကိုယ်ပဲတိချာကိုယ်ပဲတဲ့နိဗ္ဗာန်နဲ့ညာနဲ့နိဗ္ဗာန်သွားမလို့ကိုယ်ပဲလားနိဗ္ဗာန်နဲ့ညာနဲ့ဖရာပြုပြင်တာဟဲ့ဒါဖြင့်နေရာကြပါပြီတရားဓမ္မတွေရှေ့တစ်ဆင့်တက်ပါအောင်တဲ့အထာနိဗ္ဗာန်ကြီးဒုက္ခေသာဖြစ်သေးတာလေနိဗ္ဗာန်ကြီးညင်းွေဒါနိဗ္ဗာန်နိုင်ညာတကသစ်ဖြစ်လာပြီတရားဒုက္ခဖြစ်သွားပြီဒုက္ခေနိဗ္ဗာန်ကြီးဖြစ်သွားပြီဘယ်နဲ့တော့လဲပညာယပတ္တိပဲဖြစ်တယ်ဘယ်နဲ့တော့ယရာပညာပတ္တိပဲဖြစ်တယ်အခုတော့ဒုက္ခေနိဗ္ဗာန်ကြီးသွားဖြစ်သဘောကျဘာဖြစ်သွားလဲဘယ်နှလုံးမှာတော့ကိုယရာပညာယပတ္တိဆိုတော့ဥပဒနာဉာဏ်နဲ့ကမြင်လားဘုရားနိဗ္ဗာန်ဉာဏ်နဲ့မြင်လားသဘောကျဘယ်ဉာဏ်နဲ့မြင်ပါလဲနိဗ္ဗာန်ဉာဏ်နဲ့မြင်တယ်ဆိုတာသိကြဘူးလားကဲဒါဖြင့်နိဗ္ဗာန်ဉာဏ်နဲ့မြင်သည်တရားလဲကိလေသာအာရောတော့ကုန်နာမှာပဲတဲ့ဘုရုညင်းွေတာတော့ဆိုတော့ရှင်ဒီခန္ဓာချင်းညင်းွေဒီဒုက္ခကိစ္စရင်းညင်းွေဒုက္ခကိစ္စခန္ဓာရင်းညင်းွေတော့ကာမသွားကလည်းဒုက္ခကိစ္စခန္ဓာကိုယ်ကြီးညင်းွေတော့ကာမသွားရှိသေးရဲ့ဘိုးဘွားလည်းဒုက္ခကိစ္စခန္ဓာကိုယ်ကြီးပဲရမှာဖြစ်နေတော့ညင်းွေနေတော့ဘဝသွားတာဒီခန္ဓာကိုယ်ကြီးညင်းွေနေပါလေဆိုတဲ့ကိုကငါ့ကငါဟုတ်သေးရဲ့မဟုတ်ဒိဋ္ဌသွားလည်းချုပ်တာဒီခန္ဓာကိုယ်ကြီးကဒုက္ခကိစ္စလို့သိနေတော့ဝိဇ္ဇာရှိရင်မသိဘူးအခုတော့ဝိဇ္ဇာနဲ့သိနေတော့ဝိဇ္ဇာသွားကလည်းချုပ်ဒီလိုညင်းအောင်ချုပ်လိုက်ရှုလိုက်ပြန်တော့လည်းကြည့်လိုက်ပြန်တော့လည်းဒကာရမတို့နိဗ္ဗာန်ဉာဏ်နဲ့လူလာပါပဲကဲလိုက်ကြတပိဒမတို့သည်ဒီခန္ဓာကိုယ်ကြီးကိုဒုက္ခသစ္စာအမှန်ဖြစ်ဟုသိသောနိဗ္ဗာန်ဉာဏ်ဖြင့်ပြင်းပြ၍ကံပါ၏ကံပါ၏တိစေရီကိုတိထားပါ၏တိထားပါ၏မြတ်ကိုယ်ဝေယံမြတ်ကိုယ်ဝေယံဆောက်လုပ်ထားပါ၏ဆောက်ထားပါ၏ရှင်မယားဆိုင်ခန္ဓာညင်းွေလို့သူကအာသောကလက်ကုံသေးတယ်ခန္ဓာညင်းွေပြီးဒီကကဒီစေရီတိထားပြီးဒီကကညင်းွေတဲ့ညာနဲ့စေရီတိထောက်သဘောခန္ဓာဒီဆောက်တာကညင်းွေတဲ့ညာနဲ့ဒီဆောက်တယ်လို့မှတ်ထားပါတရားနှလုံးသွင်းကြတရားနှလုံးသွင်းကြဒီဥစ္စာခန္ဓာညာရောက်နှလုံးသွင်းကြပါနော်ဒုထာနိဗ္ဗာန်ကြီးဒုက္ခေတော့ပြီးတော့ပြီတဲ့နှစ်ချက်ပြီးတော့ပြီဘုရားငါတဏ္ဏမကသဗ္ဗစင်္ခါရအိစ္ဆာကိုယရာပညာပတ္တိနဲ့ကြည့်ကြကဥပဒနာညာဒုက္ခေနိဗ္ဗာန်တိဆိုတာကနိဗ္ဗာန်ညာခန္ဓာငါးပါးကဒုက္ခသစ္စာနိဗ္ဗာန်တိကနိဗ္ဗာန်ညာเอกมรรควิปุตติยาဖြစ်ဖို့လူသေးတယ်ครับครับဒါတက်ๆစဉ်းစားကြပါဘာလူသေးတော့เอกมรรควဆိုတဲ့ဥစ္စာကဒါက message ဖြစ်ရမှာသူကวิปุตติยาဖြစ်ရမှာวิปุตติဆိုတာကกิเลสอัญญีเจတော့มาอလုံးสงกั้นညစ်ခြင်းไม่ရှိတယ်สิ้นเจတော့ तू ကนิพพานဖြစ်ရมาครับตบว่าจ้ะดีก็บาဖြစ်ရมั้ยเอกมรรควဒီဘက်ကခန္ဓာကဘာဖြစ်ရ?ဝိသုဒ္ဓိဖြစ်ရအောင်။သူကဝိသုဒ္ဓိဖြစ်ရ။သူကနိဗ္ဗာန်ကိုဖြစ်ရအောင်။ဒါဥစ္စာတရားဓမ္မတို့နိုင်ရနေနဲ့ကျန်တော့သေချာနားထောင်ကြမှာ။သူကအောင်နေအခုနှစ်ချက်ပြီးသွားတာကသဘောကျကြ။သင်္ခါရအသဘေသင်္ခါရအိဋ္ဌယရာပညာပဂရိကတိဏ္ဏမညာ။ဒါဥပဒနာသမားမှမတိဏ္ဏမညာကစနောက်နဲ့နာမညံတဲ့ခြင်းတော့ဒုက္ခေနိဗ္ဗာန်တိလောရမှာမှန်ပါဗျာအထာနိဗ္ဗာန်တိဒုက္ခေဟုတ်လားဒုက္ခေကိုနိဗ္ဗာန်တိနဲ့တွဲရမှန်ပါဗျာ
ဒါဒုက္ခသစ္စာဖြစ်သွားပြီဒီကလာတဖြစ်ဒုက္ခပြဒုက္ခပါလားလို့ညင်းငွေတဲ့ညာနဲ့ပြောအောင်မှန်ပါဘုရားတပည့်ကြဲတတ္တရာအချက်ကတော့ဝိတုဒ္ဓိယာနဲ့မက်ကောမက်ကောဒီအမက်ကံသူကမက်ကံ၈ပါးဖြစ်ရသူကဝိတုဒ္ဓိဖြစ်ရဝိတုဒ္ဓိဆိုတာကဓမ္မတွေရှင်းရှင်းလင်းလင်းမှတ်လိုက်စမ်းမနိဗ္ဗာန်ဖြစ်တယ်တပည့်ကြဝိတုဒ္ဓိကဘာပါလဲမက်ကောကမညာဝိတုဒ္ဓိကမေကောကအဲ့ဒီကြအောင်တရားဓမ္မတွေဒါအလုစင်နဲ့ပါသွားတဲ့တရားလို့မှတ်လိုက်ကြပါဦး။ဩတဏ္ဏဘက်ကဘာလို့အောင်မှာတုံးဆိုတော့ဖြစ်ပြမြင်အောင်ကြည့်ရမယ်။နိဗ္ဗာန်ဘက်ကဖြစ်ပြမုန်းအောင်ကြည့်ရမယ်။ဒီပါဠိတော်ကလာတယ်။သဘောပါကြ။အင်းသုံးဏ္ဏဘက်ကဖြစ်ပြဆုံးအောင်ကြည့်ရမယ်ဆိုတော့သူကဝိတုဒ္ဓိဖြစ်သွားတော့စင်ကြယ်သွားတော့ဘာရှိသေးလဲ။အဲဆုံးအောင်ကြည့်ဆိုတာဝိတုဒ္ဓိကိုဆိုတာ။သာသေးသေးကြရမှာပါဒီပါဠိတော်ဟာအမတ္တမနိဗ္ဗာန်ကိုအတူကောင်းနဲ့ဝင်တဲ့ပါဠိတော်လို့မှတ်လိုက်ချင်ပါဘူး။သဘောကျကြ။ဒါရင်ဒါဖြင့်သူဝိသုဒ္ဓိဖြစ်အောင်လုပ်ကြအောင်လို့နော်။သူဝိသုဒ္ဓိဖြစ်လို့ရှိရင်ဟောဒီအာသောတရား၄ပါးကတရားဓမ္မတို့သောတာပန်ဖြစ်လို့ရှိရင်လည်း၄ဘိုင်းဘိုင်းကုန်ပါလေ။ကာမတဝါက၄ဘိုင်းဘိုင်းကုန်။ဘဝတဝါကလည်း၄ဘိုင်းဘိုင်းကုန်။ဒိဋ္ဌာတဝါကစဉ်လုံးရောကုန်။မရှိတော့ဘူး။ဒိဋ္ဌာတော်ကလုံးဝမရှိဘူးအဝိဇ္ဇာတော်က၄ဘိုင်း၄ဘိုင်းကုန်ပါလေ၄ဘိုင်း၄ဘိုင်းဆိုလို့ရှိရင်၃ဘုံ၃ကြိုင်ရတာပေါ့သဘောကျခိုင်းဒါဖြင့်ဒီအခုနိဗ္ဗာန်တည်းနိဗ္ဗာန်တည်းဒုက္ခေဆိုတော့အာတောတရားတွေဒီကားလို့ဆိုလို့ရှိရင်ဖြင့်ခဏတော့ဖြင့်ကုန်းနေကြတာပဲခိုင်းဒါဖြင့်ဝိသုဒ္ဓိဖြစ်အောင်လုပ်ကြပါစို့ဆိုတော့ဒီကန္နာဇီကိုကြီးကဒကာရမတို့ဖြစ်တယ်လဲပါသစ္စာရက်တာလဲသဘောကျရက်တာလဲရက်တာလဲအဲ့ဒီလိုကြည့်လိုက်တော့ဒုက္ခပိုင်ပိုင်နေနေသိသွားပြီဘယ်လိုပိုင်ပိုင်နေနေသိကြလဲလို့ခွန်ကြီးတို့ဓမ္မတွေကမေးလို့ရှိရင်ဖြင့်အဖြစ်လည်းမကြိုက်တော့အပြည့်လည်းဘာဖြစ်လို့အဖြစ်ဘာသစ္စာမှမကြိုက်အပြည့်လည်းဘာလို့မကြိုက်ဟောမကြိုက်တာဒီမဲ့ဖယ်မကြိုက်တာဒီမက်လာတဲ့အခါကြလို့ရှိရင်ဒကာရမတို့မက်ဆိုတာနိဗ္ဗာန်ကိုသာမြင်တော့တယ်ခန္ဓာဖြစ်ပြမမြင်တော့ဘူးခန္ဓာဒုက္ခသစ္စာလည်းမမြင်တော့ဘူးမြင်သေးရဲ့လားမမြင်ပါဘူးအဲ့တော့ဟိုတဲ့ဒီဥစ္စာဒကာရမတွေကအင်းဒီဥစ္စာဒုက္ခသစ္စာပါလားမလို့ရှင်တော့ပါဘူးဆိုတော့ तू ကဝိသုဒ္ဓိဖြစ်သွားဝိသုဒ္ဓိဆိုတာစင်ကြယ်သွားတယ်ဝိသုဒ္ဓိလည်း तू ကဖြစ်ပါရဒကာရမတွေဒီကမက်ကင်ရှင်းပါသွားပြီ तू ကမက်ကောသွားဖြစ်ဒီကဝိသုဒ္ဓိဖြစ်မှဒီကမေကောဖြစ်မှာသဘောကျအဲ့ဒါဖြင့်ဤဝိသုဒ္ဓိဖြစ်တဲ့နိဗ္ဗာန်ကိုတတိတော်တို့လိုချင်ခြင်းဆန္ဒပြင်းပြသည်ဖြစ်၍ဤဘယတိသာကိုယ်ဝယ်ပါ၏ဆိုတဲ့အဓိပ္ပာယ်ရှင်းညာဝိသုဒ္ဓိဖြစ်တဲ့နိဗ္ဗာန်ကိုဟောဒီညာနဲ့လိုချင်လို့သာလင်လူဒံပေကံတိသာကိုယ်ဝယ်ပါ၏ရှင်းညာဂိုင်းဒါဖြင့်ဒကာဓမ္မတွေဝိပဿနာဉာဏ်ဘယ်နှစ်ချက်ပါလဲ။အဲဝိပဿနာဉာဏ်ကတခါတက်က20ဆင်။မဉာဏ်ကအဲပေါင်းလိုက်တော့အဲ့ဒါအိမ်ကြတာလေဒီတိုင်းပဲ။သင်္ခါရတရားပြည့်တာကိုပထမဉာဏ်နဲ့ကြည့်။ဒီသင်္ခါရတရားပြည့်တာကိုဒုတိယညီငွေတဲ့ဉာဏ်နဲ့ကြည့်။သဘောကျ။ဒီသင်္ခါရတရားဒုက္ခသစ္စာဖြစ်ပဲလို့ပိုင်ပိုင်နေနေသိအောင်ကြည့်လိုက်လို့ရှင်ဖြစ်ဒုက္ခပြည့်ဒုက္ခပဲလို့ပိုင်ပိုင်နေနေသိရလို့ရှင်ဖြစ်ဒုက္ခသစ္စာဆုံးသွား။ဆုံးသွားတော့ဝိသုဒ္ဓိနဲ့မက်သွားဖြစ်။ဝိသုဒ္ဓိကနိဗ္ဗာန်မက်ကမညာ။ရှင်းမလား။ဝိသုဒ္ဓိကနိဗ္ဗာန်။အဲမက်ကင်၈ပါးကနိဗ္ဗာန်။အဲဒါဖြင့်ဝိသုဒ္ဓိကမက်ကို။ရှင်းညာ။အဲဒါဖြင့်ဒီညာနဲ့ဒီဝိသုဒ္ဓိဖြစ်ခြင်းလို့လှူဒန်းပါ၏ဆိုတော့အဲဒီကလည်းဝိသုဒ္ဓိဖြစ်တဲ့အချိန်ကျတော့သူတို့ကလုံးဝကိုမရှိတော့ဘူး။ဒါဖြင့်အာသောတရားကုံညာနိဗ္ဗာန်ဆိုတာဒီဒီကဝိသုဒ္ဓိဖြစ်တော့သူကုံလို့ရုံဏလေးကဝိသုဒ္ဓိဖြစ်သွားတော့အာသောတရားကမကုံဘူးလား။ဒါဖြင့်ကုံတော့ကိုဒီကကုံတာနဲ့ဒီကသမှုရိယချုပ်ဒီကဒုက္ခချုပ်သမှုရိယရောဒုက္ခချုပ်တာဟာနိဗ္ဗာန်သာသေးချမှတ်ပါဒကာဓမ္မတို့ဒီအာသောတရားကုံသွားတာကလည်းဒီကဝိသုဒ္ဓိဝိသုဒ္ဓိလည်းဖြစ်ပါရဲ့ဒီအာသောတရားရှိသေးရဲ့ဒါဖြင့်
ยาโดดยากะแลวิทุฏฐิโลဆိုဖြင့်ဘာဝိทุฏฐิတုံးတော့မဲတဲ့ကဟောဒီအာသောအငြိစင်ကျဲတဲ့ဝိทุฏฐิသွားတယ်။ဘာဖြင့်ဝိทุฏฐิနဲ့အာသောတရားကုံငန်းနဲ့ဘာထူးသေး။အာသောအငြိစေကုံတာဟိုဘာခေါ်ကြ။ဝိทุฏฐิပဲဆိုတော့ဒီနှစ်ခုဟာသမှုရိယနဲ့ဒုက္ခချုပ်သွားတာလို့မှတ်လား။မှန်ပါဘူး။ဘယ်လိုမှတ်ကြ။သမှုရိယနဲ့ဒုက္ခချုပ်တာဘာခေါ်ကြ။ရှင်းမလား။ ဒါဖြင့်ဒီလိုဒီညာနဲ့အာသောတရားကုံရာဝိသုဒ္ဓိဖြစ်တဲ့နိဗ္ဗာန်ကိုဒီမှန်ပြီးခါလာဒီဘုရားဒီတရားဤဆွမ်းဆန်းတဲ့လှူလို့ဤထိုက်ဆံတဲ့တန်ခါတွေကိုကြွေးမွေးပေကံမြို့မြို့ဖုံဖုံလှူကြဆိုရဥစ္စာဒီတဲ့အမှန်တမ်းမြတ်တဲ့ဝိသုဒ္ဓိဖြစ်တဲ့နိဗ္ဗာန်ကိုအာသောတရားကုံတာနဲ့ဝိသုဒ္ဓိဖြစ်တဲ့နိဗ္ဗာန်နဲ့တစ်ထပ်တည်းဖြစ်အောင်တပည့်တော်တို့ရကြံလို့လှူတ
Kain dah ada negara macam ada, ini cara mana? Kau umpan dua, ini kau kainnya. Saya mesti jangan. Wanita yang biasa melayan jenod itu di, melayan jenod itu sebab lebih dulu kau mai. Yagari yaga sahsi guna ikat dagi serba domi lepian beri beri jangan kau ni jangan saya ni tahu. Di negara mana? Di sana kau biar mampau. Sedang ni lawan ni dia bagus juga. Di sana negara mana? Bahagian dia. Sedang ni mesti masuk red. Tidak ada lawan dia lawan. Tidak ada jadi macam ni ada lawan dia. Karena ini lawan. Ni ada karena ada sedap. Tercari lupa lawan lah. Kau lawan ni mah. Lawan ni hari hari bagus dia sura. Banyak macam ni sahaja dah. Oh, zaman ni zaman tu macam cirau le lama, macam kau le lama, macam wombai le lama. Tua dah ni kalau boleh zaman mah tua bi sur. Tapi awal lama ke lama sura jangan jadi. Tapi negara mana ikan aku, milang kahnya ada, milang saya kahnya aku. Wajar. Ini mau ni kalau mesti le ni kalau wajar kalau lama le boleh zaman ni lama tu, kau ni kalau aku jauh na. Doa mereka langgai kesuruh nara yang langgai lah, wanita ni bi inga lang pula lah senja jiba. Kalau dua orang boleh zaman ni lang doa jauh, sekarang maru doa mih suri ni suruh siapa kurung langsa. Beri dewa mih ojan ni suruh mereka di sian tual lah, wanita macam ni tual. Kalau wanita langgai besar di jauh lah. Doa mih suruh suri doa koi doa kami sih. Kau itu kalau curi dia macam tu, jadi tu kalau orang yang biasa biasa semua mula sekarang macam ni nama dia macam siapa? Hei, orang bulu mana lau mula? Tua jadi, no? Tua kabri dia duga domna sa, loba doa mau tua kabri dia duga domna sa, upaya sa sekarang semu ini dia. Jadi sekarang marana minyak bau naik. Milam jaga kanar kuge, mila sejak mila ina. Tua ya, di kana goji berminyak lah. Sedemikian ni to kana goji ku, yang jem mau jem pin, jem ingui jem si tu cipai. Di mili daya jenya kita, ni bang inham bi, isiri di sa gogoi, isane sudam. Ihei cewa si dia ku sudam pegam bayi tu piang lah. Sedemikian ya, jenya nol lop. Mau lop dah balik. Benam ini balik. Sedemi nyinyi, nono luk dia luk, tak harap jauh lah. Tapi yagari yagai sahaja guna ikat dah tak kisah pada milih yang beri beli dan longgeng yang jadi saya ni tak to di kanaji ku. Dan nyinyi nono sudah marah dia. So sedemi ika mi kanaga langsa, langsa ini minyak dah iman beri kala sudah marah. Langsa ini minyak dah. Sedemi apa ram? Mi, kan aja. Oh, tu semua alam dah jadi kerana maru. Ni ini mian tuh kena jah. Sebenarnya mah boleh nak cula. Mian lom ni mian ye nak apa? Cacing lom ni, cacing lom ni. Bahasa tunggu cacing mi juga. Mi dia apa? Bahasa lom mi ada orang suruh mi lom dijaga, cacing lom. Tahu aja. Eh, raja. Lom jahnya mi, daya daya cede. Nibang sura jaba gay. Erah iman beri kalau beri seri tiga senjanya sudah baik, jang bi, no? Minyak jenuh, dekat jua ya, bawa lu jenama buku. Langsung ada minyak jenama,
ရှင်းကြပါလားကောင်းပြီသန္တရာဝိယံချာရဗမာချာချာပတ်ရတပိသေးဖြစ်နေတဲ့သန္တရာဝိကြီးကိုဗိဒါလွန်တရားကြောက်ကြပါဦးနီဖြစ်ပြီသန္တရာလေးတော့ပြပေးပါဦးမယ်တရားဓမ္မတွေကြောက်အောင်နော်ကြောက်ပြီလူမရဖုတ္တံဟောဒီဘက်ကနေပြိတ္တိနေတဲ့ဇာတိဟောဒီကဆရာဟောဒီကဗျာတိဟောဒီကမရဏတရားဓမ္မတွေနော်ဒီကဇာတိကနေသွားလိုက်တော့ဇာတိမိလောင်ပြီးဇရာမိလောင်ခံရဇရာမိလောင်ပြီးဗျာတိမိလောင်ခံရဗျာတိမိလောင်ခံပြီးတော့မရဏမိလောင်ခံရတော့တခါဇာတိပဲပြန်ကူးပြန်မကူးဘူးလားကူးပါပါဇာတိမိဇရာဗျာတိမရဏနဲ့လှည့်မလဲခင်ဗျားတို့ကအဝိုင်းကြီးဖြစ်နေပါဗောအဝိုင်းကြီးဆိုတာထောပေါက်ရှိရဲ့ထောပေါက်ဆင်းပေါက်မရှိတော့ကြောင့်ဩဒါဖြင့်ဒုက္ခဆက်သာလဲနေတာပဲဆိုတာသိကြတယ်အဲ့ဒီဒုက္ခဆက်ရခြင်းမှလဲခြင်းကိုရက်ခြင်းကိုအလိုရှိတဲ့အတွက်တပည့်တော်တို့ဒီဣရှိရီတိထာဣဆန္ဒေလူတန်းပါဤဒီဒုက္ခဆက်ကြီးရက်ခြင်းလို့ခုတာသဘောကျဒုက္ခဆက်ကသူများလဲနေတာလူရှင်လဲနေတာအဲ့ဒီဒုက္ခဆက်ရခြင်းမှအပြည့်အဝရက်ခြင်းလို့ဤဖျားဒီတာဤစံနေလူတိုင်းဤသင်္ဃာတွေလူတိုင်းပါဤရှင်ဖျားဒုက္ခဆက်ရချင်တာမှတပါးတပည့်တို့ဘာမှမရှိဘူးဒီလိုစိတ်ထားပြီးလူရမယ်ရှင်းညာသံဃာရာဝိယံရှားရပမာချာချပိုက်ဖြစ်သဖြင့်ညသံဃာကြီးကိုဗိဒါလွန်တရားကြောက်ကြပါကုန်သည်ဖြစ်တော်တော်သံဃာဘေးဘေးမှာမဟုတ်တာကံလျာကုန်သည်ဖြစ်၍နိဗ္ဗာန်နိဗ္ဗာန်ချမ်းသာမြတ်ကြီးကိုသိရှိကရဏကာရဏမကြံတင်ဆောလင်ကုမြောက်အတော့ရောက်ဤမျက်မှောက်ပြုပါခြင်းကျွမ်းဟံညာနာသကုဏညာမင်းညာသကုပြန်ကိုယ်တန်တော်ရှာမိကြည့်ရှိတော်မူသည်ရှိတော်ဖျားညာနဲ့ချာဘိကဝေသံဃာဘေးဘေးအတွေ့အော်ရှိမော်လေရှိကြအောင်တော်သရောကောင်းပေါင်းတို့ပုံညာကောင်းမှုကုသိုလ်များသည်ဒုက္ခဉာဏနိဗ္ဗာန်သုံးဏသောချမ်းသာကြီးကိုစနေသည့်ဖြစ်စေတာ၏ခမည်းတော်ကြည့်ရကုသိုလ်စေနာကလူချမ်းသာငါချမ်းသာနိဗ္ဗာန်ချမ်းသာသုံးမျိုးတော့ပေးမှာပဲမယူရရင်အလကားမဟုတ်တာရမှာယူရရင်ဟုတ်တာရမှာမယူရလို့ရှိရင်လူချမ်းသာငါချမ်းသာယူရင်ဒုက္ခသစ္စာဖြစ်မှာနိဗ္ဗာန်ချမ်းသာယူရင်ဒုက္ခသစ္စာဖြစ်မှာအဲ့တော့နိဗ္ဗာန်ချမ်းသာတစ်ခုကိုသာလင်ဘုရားကရကောင်းတာကိုပြောညာတယ်ကိုကရွေးတာဦးမှာမှန်ပါဗျာတပည့်ကြရတာကတော့ချမ်းသာ၃မျိုးတည်းရမှာမှန်ပါဗျာတို့တော်တရားဓမ္မတို့ချမ်းသာ၃မျိုးပင်ဖြဲ့နေကြတာချမ်းသာစိတ်ချမ်းသာလင်ချမ်းသာကောက်က2မျိုးပါမှန်ပါဗျာလူချမ်းသာနဲ့ချမ်းသာကဒုက္ခသစ္စာမှန်ပါဗျာနိဗ္ဗာန်ချမ်းသာကဒုက္ခသစ္စာအဲ့ဒီချမ်းသာတစ်ခုကိုသာရလို့၍တိထားကိုယ်ကိုလှူဒန်းပါ၏မှန်ပါဗျာတပည့်ကြဒုက္ခလုံးနာနိဗ္ဗာန်သုံးဏသောချမ်းသာမြတ်ကြီးကိုဇနေတိဖြစ်စေရာဤသည်သောဝုဒ္ဒံသုံးလျှောသောသတ္တရီကောင်းစွာဟောကြားသောစကားရကိုမနတိကတဝါနှလုံးနှင့်ချိတ်ပဲ့မိကြကုန်သည်ဖြစ်၍တိတရဏေနာသရဝံသုံးပါးနဲ့သာတော်ဟပင်စသီလာနိအင်္ဂါ၅ပါးနဲ့ပြည့်စုံသောသီလတော်မြတ်ကြီးကိုဓမ္မရေတော်အနိဋ္ဌဝါကောင်းစွာခိုင်းရင်ဆောက်တည်ပြီးဣမာနိစေရိယံဤစေရိဆိုင်ကိုတပ္ပသတ္တနာလုံးလုံးသောပုဂ္ဂိုလ်တွေအားဝါလုံးသောပုဂ္ဂိုလ်တွေပူဇနာထာယာပူဇော်စေခြင်းကြောင့်ကတိတ်သေးရမှတီတာတီထားကိုပဲပါ ਈ ဘုရားဆိုတာဘ ᱹ လူလာမဟုတ်ဘူးအားလုံးကိုပဲဘုတီထားလိုက်တာပါဘုရားဘ ᱹ လူမပိုင်ဘူးနော်အားလုံးပူဇော်ပတ်တာဘုတီထားကိုပဲလိုက်တာပဲဘုရားအထာပရံတို့မှာတော့အိမန်ဒီတေရမဓာတပဝတ္တိဘုရားဤချံရံဖြစ်တဲ့တေရမဓာတပဝတ္တိကိုသံဃာသာသံဃာတော်မြတ်အာအဲ့ဒါလည်းသံဃိကပဲဖြစ်သွားကြောင့်တံဃေရိညာမဗန္နဆိုတဲ့အတိုင်းအကြီးဆုံးသောအလူပဲလို့ဦးချမ်းတော်ခန့်တော်ကမှတ်ရအောင်အလူတကအလူထဲမှာသံဃာလူတဲ့လူအမြတ်ဆုံးမင်းဘုရားလူတဲ့သံဃာလူတဲ့အမြတ်ဘာကြောင့်မို့ဘုရားပါသွားလို့လို့မှတ်လိုက်သံဃာလည်းဘုရားရောသွားပြီတော့ဘုရားရင်ဆိုတော့သီးသံဖြစ်နေသံဃာလူလိုက်တော့ဘုရားပါသွားတယ်အဲ့တော့မနေ့ကသဗ္ဗိတေကဒီလိုရှင်နေရောအားလုံးသူတို့လည်းသံဃာရေးဖြစ်နေတော့သံဃေရင်းနာမဖလန်ဆိုတဲ့အတိုင်းသံဃာလူရတယ်ပြပုံမူပြီးကျိုးနိဗ္ဗာန်နီးတော့တယ်ရောက်အောင်ကြိုးစားရင်မြန်မြန်အားပေးလိမ့်မယ်ဆိုတာသေချာမှတ်ပါအမှန်ပါဗျာဒီမန္တိရေရမတာတဘဝတိတိဤသီတော်ရေရမတာတဘဝတိကိုသံဃာတော်သံဃာတော်များအားဒီမှနိဗ္ဗာန်ရင်မိုင်းလှူဒန်းပါ၏ရှင်ဗျာဗန္ဒေရှင်ဗျာဣမိနာဓမ္မပုံညနာဤကဲ့သို့ပြည့်လျော်သောကုသိုလ်ကံစေနာကြောင့်တော်ဣမိနာသီလပုံညနာဤကဲ့သို့ဆောက်တည်ရသောကုသိုလ်ကံစေနာတို့ကြောင့်အင်ကြီးတစ်ပါးကုန်သောပုံကြီးစအနမတကသံဃာဆက်ယခုဘဝတည်းရောက်ပြည့်လို့ရှိဖို့ခဲ့ကြသောကောင်းမှုကုသိုလ်ကံစေနာတို့ကြောင့်၎င်းမယံတပိတော်ပြည်တော်မတို့သည်အဇာတိမရိတိမနိယဆင်းရဲဖြစ်သောအဇရံမအိုရာဆင်းရဲဖြစ်သောအမတံမသေးရာဆင်းရဲဖြစ်သောဒေဝံဇာတိသရဗျာတိမရဏသတိထောင်တောင်ပေးပေါင်း၏ကောင်းကောင်းရင်ငြိမ်းချမ်းရာဖြစ်သောနိဗ္ဗာန်ချမ်းသာမြတ်ကြီးကို
ไอ้สีดาวะเรนาโลจีอะต้องนาซอสุเมียป้องเนี่ยติสิกะเรหามะมะญูมะญินซอเลนกุเมียต่อยอกิเมมอกิวาบาโลอีชินเมียวันเดชินเมียอิมะไตก้องกุกายบารังโพกุนาวุเตยะตระนังกุงเจซูอะเพียงทุจีมาละบะงะมาดาวิจูเนซะเมกันพะกันโลวะละกองอัลตริยานิงซะเสียตมะโลอิมาตัมปริตานิงซะยะกุซีเวจั่วยอลาจะเรปริตะโลวะละกอง ยมยาจัตตสังเยสังจายมานาลองเอติงสาวุเวตองจรบงไดสรันดานังเกโกเกชอกติตวินจินลีปิ้วด้วยเนจะอะไรกงโตตัปปะตัตตานินสาลงลงโตตัตวะป้องโตวะลีปาสีมายีสะตัญชาเมียปุบากงอีสรโตวะปิเลกะตะทองกงยินตรุณทองกงยินตะทองตรุเปยดาเปยได้สัญญะย่อดะละโลเมเดอพะยะตะเกงกรเมยะกวาเมย่อบากุ นี่ได้ท้วนได้แล้วดุเมียอลาปิดีนี้เลยล่ะนี่တော့กูไม่ได้มีย่อได้ล่ะไม่ย่อได้เปยได้เปยได้ไม่ย่อกูลูกงาตะแวจั่นจั่นด่อเลยลูกเออุคัตโตชะดาขะนี่ก็หม่ําเลยนะครับกวาปิโตล่ะครับตะวะจักบาสีอ่ะมายีซะต้นจังมาบาเตซะตะโทสัตวะป้องด้วยที่อเมจนุฏฏ์เนี่ยตะมันทัตถุธรรมเนี่ยปุญญะบากันกุตุสุก้องหมู่พอโก ละไบตวาตุตวะอะญะยากุงนี้ภิกขุทุกขิตาโกสิ่งอะพยาชั้นๆตาราชิยะกุงนี้มุริตาปิติหมองล้อมให้วางหยอดต่อสิทธิ์ชิยะกุงนี้บวรดูชิยะบาสิกุงตรี